အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဆွေးနွေးပေးခြင်းတဲ့အကြောင်းအရာတော့ nervous system အကြောင်းပဲဖြစ်ပါတယ်nervous system ဆိုတာအထူးကတော့ကျွန်တော်တို့ခန္ဓာကိုယ်ရဲ့ control center ပဲဖြစ်တယ်ပေါ့နော်ဒီပတ်ဝန်းကျင်ကလာနေတဲ့လှုပ်ဆောင်မှုတွေအားလုံးကိုသူကလက်ခံမယ်အဲ့ဒီဟာတွေကိုစုပ်ဖြတ်ချက်ပေးမယ်နောက်တစ်ခုပြန်လဲတုတ်ပြန်မယ်ဒါတွေအားလုံးပေါ့နော်နောက်တစ်ခုကကျွန်တော်တို့လမ်းလျှောက်တာဖြစ်ဖြစ်စားတာတောက်တာပြောတာဆိုတာအရာအားလုံးကိုဟန်ချက်မပြတ်သွားအောင်လို့ထိတ်ချုပ်ပေးထားတဲ့နေရာတစ်ခုဖြစ်ပါတယ်ဆိုတော့အဓိကအဖြစ်ကျွန်တော်တို့ဒီ nervous system မှာဆိုရင်အပိုင်းနှစ်ပိုင်းရှိမယ်ပေါ့နော်ပထမကတော့central nervous system ဖြစ်မယ်နောက်တစ်ခုကတော့ peripheral nervous system ဖြစ်မယ်ပေါ့နော်ဆိုတော့ central nervous system မှာဆိုရင်အဓိကဘာတွေပါမလဲဆိုရင် brain ပါမယ် spinal cord ပါမယ်ပထမဆုံးအနေနဲ့ brain ပေးပို့လာတဲ့သတင်းအချက်လက်တွေအားလုံးပေါ့နော်လှုပ်ဆောင်မှုတွေအားလုံးပေါ့ဒီကျွန်တော်တို့ခန္ဓာကိုယ်အနှံ့ပြားနေပေါ်မှာလက်ခံရရှိလာတဲ့သတင်းအချက်လက်တွေအားလုံးကိုသူကဆုံးဖြတ်ပေးတဲ့အနေအထားမှာသူကတာဝန်ယူဆောင်ရွက်ပေးမယ်ဆိုတော့ဥပမာကျွန်တော်တို့ကလူတစ်ယောက်ကိုမြင်လိုက်တယ်ဒီလူကယောက်ျားလေးလားမိန်းကလေးလားစသဖြင့်ဆုံးဖြတ်ပေးမယ်အစားတစ်ခုစားတယ်ဒီအစားတော့ကငန်နေချိုးတယ်စသဖြင့်ပေါ့နော်ခါတယ်ဒါတွေကိုသူကဆုံးဖြတ်ချက်ပေးမယ်အုံနောက်ကအဲ့ဒီနေရာမှာတာဝန်ယူဆောင်ရွက်ပေးတယ်ပေါ့နော်spinal cord ကြတော့ဘယ်နေရာမှာလုပ်လဲဆိုတော့ကျွန်တော်တို့ဒီခန္ဓာကိုယ်အနှံ့အပြားကပေးပို့လာတဲ့message တွေပေါ့နော်ဒီ information တွေအားလုံးကိုသူကအုံနောက်ရှိရောက်အောင်တည်ပို့ပေးဖို့အတွက် pathway ပေါ့နော်လမ်းကြောင်းတစ်ခုအဖြစ်နဲ့သူကပါဝင်ဆောင်ရွက်ပေးရပေါ့နော်နောက်တစ်ခုက peripheral nervous system နော်တခြားသောအာယုံခံစနစ်တွေဥပမာကျွန်တော်တို့လက်မှာဆိုလဲလက်နဲ့သက်ဆိုင်တဲ့အာယုံကြောရှိမယ်အာယုံလက်ခံတဲ့ receptor တွေရှိမယ်ပေါ့နော်ခြေထောက်မှာဆိုလဲလားတို့ရှိမယ်နောက်ကျွန်တော်တို့ခန္ဓာကိုယ်ရဲ့နေရာအနှံ့ပြပေါ့နော်တခြားbite တို့ရင်ခေါင်းတို့စသဖြင့်အဲ့လိုနေရာတွေမှာရှိနေတဲ့ nerve တွေအာယုံကြောစနစ်တွေအားလုံးကိုကျွန်တော်တို့က peripheral nervous system လို့ခေါ်တယ်ပေါ့နော်ဒီ peripheral nervous system မှာဆိုရင်နှစ်ပိုင်းရှိမယ်။ဘာလဲဆိုတော့ somatic nervous system ရဲ့ autonomic nervous system ဆိုပြီးရှိမယ်။ somatic nervous system ဆိုတာဘယ်လိုစနစ်လဲဆိုတော့ကျွန်တော်တို့ထိန်းချုပ်လို့ရတဲ့စနစ် control voluntary movement ပေါ့နော် voluntary movement ဆိုတာကြတော့ကျွန်တော်တို့ထိန်းချုပ်ပြီးတော့လှုပ်ရှားမှုတွေပြုလုပ်လို့ရတဲ့စနစ်ကိုကျွန်တော်တို့ somatic nervous system လို့ခေါ်တယ်။လမ်းလျှောက်တာပဲဖြစ်ဖြစ်ကျွန်တော်တို့လက်လှုပ်ရှားတာပဲဖြစ်ဖြစ်ပေါ့နော်ကိုယ်တိုင်ထိချုပ်ပြီးလှုပ်လို့ရတဲ့စနစ်အားလုံးကိုကျွန်တော်တို့က somatic nervous system လို့သတ်မှတ်တယ်ပေါ့နော် autonomic nervous system ဆိုတာဥပမာအဖြစ်ကျွန်တော်တို့ကဘယ်လိုပြောချင်လဲဆိုတော့နှလုံးခုန်တာဆိုရင်ကျွန်တော်တို့ဒါထိချုပ်လို့မရဘူးပေါ့နော်သူအလိုလျောက်လုပ်နေတဲ့စနစ်တွေပေါ့နော်ဥပမာအသက်ရှူတာဆိုရင်ကျွန်တော်တို့ထိချုပ်လို့ရတဲ့အပိုင်းရှိတယ်ဒါပေမဲ့အချိန်တော်တော်များများမှာတော့ automatic ဆိုတာဒီအလိုလျောက်တုံ့ပြန်မှုနဲ့လုပ်နေတာပေါ့နော်အစားစားတာဆိုကျွန်တော်တို့အလုံးစုံထိချုပ်လို့ရတာဒီအာကောင်အထိပဲထိချုပ်လို့ရမယ်အာကောင်ကြော်သွားရင်သူက autonomic nervous system ကနေတာဝန်ယူရတယ်ပေါ့နော်ခန္ဓာကိုယ်ရဲ့ဘယ်လောက်ရာခိုင်နှုန်းမှာလူတွေထိချုပ်လို့ဘယ်လောက်ရာခိုင်နှုန်းကိုလူတွေထိချုပ်လို့ရတယ်လဲဆိုတဲ့မိကုံးလေးပေါ့နော်အဲ့ဒီမှာကျွန်တော်တို့ခန္ဓာကိုယ်ရဲ့40% ကိုပဲကျွန်တော်တို့ကထိန်းချုပ်လို့ရမယ်60%ရာခိုင်နှုန်းက auto အလိုလျောက်ဖြစ်ပြနေတယ်အလိုလျောက်ထိန်းချုပ်နေတယ်ပေါ့နော်ဥပမာကျွန်တော်တို့ချွေးထွက်လာရင်ကျွန်တော်ပူလာရင်ချွေးထွက်တာတို့နောက်အေးလာရင်ကျွန်တော်တို့ဒီ skin မှာရှိတဲ့ချွေးညှင်းပေါက်လေးကျင်းသွားတာတို့စသဖြင့်ဒါတွေအားလုံးကအလိုလျောက်ထိန်းချုပ်မှုစက်တွေရဲ့မှာပါဝင်နေပေါ့နော်nervous system ကိုဖွဲ့စည်းတည်ဆောက်ထားတဲ့ဆဲမျိုးစားတွေကအဓိကအဖြစ်နှစ်မျိုးရှိတယ်ပေါ့နော်။ဘာနဲ့ဘာလဲဆိုရင် neuron ရှိမယ် nuclear သို့မဟုတ် glia ဆိုတဲ့ဆဲမျိုးစားတစ်ခုရှိမယ်ပေါ့နော်။ neuron ဆိုတာတော့တနည်းအားဖြင့်ပြောမဆို nerve cell တွေပေါ့နော်။ခန္ဓာကိုယ်မှာရှိတဲ့လှုပ်ဆောင်မှုအားလုံးကိုသိရှိနိုင်ဖို့အတွက်ကြတော့ဒီ neuron ကနေပြီးမှသိရှိခံစားမယ်ပြန်လည်တုံ့ပြန်မှုတွေအားလုံးလုပ်လို့ရအောင်လို့အတွက်သူကတာဝန်ယူပေးတယ်ဒါပေမဲ့သူ့မှာထူးခြားချက်တစ်ခုရှိတာသူက amyloidosis ဆိုတာသူက mitosis နီးနဲ့ cell မကွဲနိုင်ဘူးเนาะတနည်းအားဖြင့်ပြောရမယ်ဆိုရင်သူသာပျက်စီးသွားမယ်ဆိုရင် cannot be replaced ပြန်ပြီးတော့အစားထိုးလို့မရနိုင်ဘူးလို့ပြောချင်တာပေါ့เนาะဆိုတော့ဒါကတော့เนาะ net cell ရဲ့ structure သူ့မှာ dendrite ပါမယ်ပေါ့เนาะ nucleus ပါမယ်နောက် axon ပါမယ်ပေါ့เนาะပါမယ်အဲ့တော့ကျတော့ dendrite ကဘယ်လိုလုပ်လဲဆိုတော့ပြင်ပလာတဲ့ stimulus တွေအားလုံးကိုသူကအစအဆုံး dendrite ကလက်ခံရရှိမယ်လက်ခံရရှိတဲ့ information ကိုသူက pass လုပ်ပေးမယ်ဘယ်လို cell body ကို pass လုပ်မယ် pass လုပ်ပြီးတော့မှသူကနောက်တစ်ခုက axon ကနေပြီးတော့မှနောက်ထပ် nerve ကိုရှိကိုပို့ပေးမယ်ဒါမှမဟုတ်ရင်သူ့ရဲ့ center ပေါ့နော် brain ရှိကိုပို့ပေးမယ်ပေါ့နော်အလွယ်မှတ်ရမယ်ဆိုရင် dendrite ကလက်ခံတဲ့
exon ကြတော့နောက်ထပ် nerve သုံးမဟုတ်နောက်ထပ်တနေရာကိုပို့ပေးတယ်ပေါ့နော်ဥပမာကျွန်တော်တို့ကမီးပူထိလိုက်တယ်မီးပူထိလိုက်တဲ့အချိန်မှာလက်မှာရှိတဲ့ receptor တွေပေါ့နော်ကစားပြီးတော့လက်ခံရရှိမယ်အဲ့ဒီ information ပေါ့နော်ပူတယ်ဆိုတဲ့ information လက်ခံရရှိမယ်လက်ခံရရှိပြီးသူကဒီ afferent ဆိုတဲ့အာရုံကြောစနစ်နဲ့ afferent ဆိုတဲ့အာရုံကြောစနစ်နဲ့သူကကျွန်တော်တို့အုံနောက်ကိုပို့ပေးမယ်အုံနောက်ကမှဒီဟာပူတယ်ပေါ့နော်ဒီခံစားမှုကဒါပူတယ်ဆိုတဲ့ခံစားမှုဆိုတာကိုသူကဆုံးဖြတ်ချက်ပေးတယ်ဆုံးဖြတ်ချက်ပြီးတော့မှပူတယ်ဆိုရင်ဘယ်လိုတုံ့ပြန်မလဲဆိုတဲ့ဟာမျိုးကိုသူကချက်ချင်း information decision ချပြီးတော့မှသူက efferent ဆိုတဲ့အာရုံကြောစနစ်ကနေတွားပြီးတော့ကျွန်တော်တို့ဒီလက်မှာရှိတဲ့ cell တွေကိုမင်းလက်ပြန်ရုပ်ဆိုတဲ့ order ပေါ့နော်အမိန့်တစ်ခုပေးလိုက်တယ် message တစ်ခုပေးလိုက်တယ်အဲ့ဒီအချိန်ကျတော့မှလက်ကတိပြီးတော့ရုပ်တရက်ပြန်ရုပ်လိုက်တယ်ဒီစနစ်နဲ့ကျွန်တော်တို့ခန္ဓာကိုယ်မှာဒီ information တွေစီးစင်းနေပေါ့နော်အာရုံခံစနစ်တွေကဒီ flow နဲ့စီးစင်းနေပေါ့နော်ခံစားမှု receptor ကနေပြီးမှ efferent nerve နဲ့အုံနောက်ရှိသွားမယ်အုံနောက်ကမှသူ decision ပေးမယ်နော် integrate လုပ်မယ်ဒီဟာပူတယ်အေးတယ်ချိုတယ်ခါတဲ့ decision ပေးပြီးတော့မှဒီဟာကိုမင်းဘယ်လိုတုတ်ပြန်လိုက်ဆိုပြီးတဲ့ efferent nerve နဲ့သွားပြီးတော့မှသူအဆုံးမှာရှိတဲ့လှုပ်ရှားနိုင်တဲ့ motor nerve ကိုလက်ကိုရုပ်ရမယ်တွင်ဒါမှမဟုတ်ဒီဟာကိုတွန်းထုတ်ရမယ်စသဖြင့်အဲ့လိုမျိုး decision ကိုသူကဒီမှာပြန်ပြီးတော့ action ပြန်ယူခိုင်းတယ်ပေါ့ decision ပေးတယ်ဒီမှာ action ပြန်ယူရပေါ့နော်ကျွန်တော်တို့ရဲ့အုံနောက်ကို neuron ဘယ်လောက်နဲ့ဖွဲ့စည်းထားသလဲပေါ့ကျွန်တော်တို့ရဲ့အုံနောက်ကို neuron ပေါင်း86 billion neuron နဲ့ဖွဲ့စည်းထားတယ်ပေါ့နော်ဆိုတော့ neuroglia ကြတော့အဓိကအဖြစ်သူက support လုပ်ပေးတာပေါ့နော်ဘာတွေကို support လုပ်ပေးတာလဲဆိုကျွန်တော်တို့ရဲ့ neuron တွေကိုဘယ်လိုနေရာမျိုးမှာလဲဆို nourish ပေါ့နော်အစာအာဟာရဖြည့်တင်းဖို့နဲ့ protection ကာကွယ်ဖို့အတွက်ဒီ neuroglia cell တွေကဆောင်ရွက်ပေးတယ်ပေါ့နော်သူ့မှာတော့ information စီစဉ်မှုတော့မရှိဘူးပေါ့နော်ဒါပေမဲ့သူကတော့ mitosis ဖြစ်နိုင်တယ်ပေါ့နော်ဆဲကွဲနိုင်တယ်ပေါ့ nervous system ကအသက်ရှင်အောင်လို့အတွက်မဖြစ်မနေလိုအပ်တဲ့ function တွေကိုသူကထိန်းချုပ်ထားပေးတယ်ပေါ့နော်သူသာမရှိခဲ့ဘူးဆိုရင်ကျွန်တော်တို့ကရွေးရှားလို့တွေးတောလို့ ਨੇ လုံဆောင်မှုတွေကိုပြန်လဲတုံ့ပြန်ဖို့ဆိုတာမဖြစ်နိုင်ဘူးပေါ့နော်သူမရှိဘူးဆိုရင်ဟုတ်ကဲ့ကျွန်တော်ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်